ကကျွန်တော်ပြောသလိုတော်လန်ရေးပေါ်မှာစေတနာလွန်ကဲပြီးတော့အချင်းချင်းကြားမှာလဲထားရမယ့်သတိတဲ့တန်နေရတယ်လွန်ကဲသွားရကနေအကွဲပြတ်ဖြစ်နေကြတာတွေကိုအားလုံးပြန်ဆင်ခြင်ကြပါပြန်ပြီးထိမ့်သိမ့်ကြပါဟုတ်ပြီခင်များတို့မင်းတို့ကလည်းတော်လန်ရေးပေါ်မှာစေတနာထားလို့ငါတို့ပေါ်မှာနားလည်မှုလွဲတာငါတို့ကလည်းတော်လန်ရေးပေါ်မှာစေတနာထားလို့နားလည်မှုလွဲတာအဲ့ဒီနားလည်မှုလွဲနေတဲ့အဖွဲ့တွေကတော်လန်ရေးပေါ်မှာစေတနာမှန်ရင်နောက်တစ်ဆင့်တက်ပြီးတော့စဉ်းစားလို့ရတယ်အဲ့ဒါကဘာလဲဆိုတော့စူးစူးဝါးဝါးဖြစ်နေတဲ့အခြေအနေမှာအဓိကကြတဲ့ဒီဘက်နှစ်ဘက်လို့ခွဲလိုက်မယ်ဆိုရင်တော့မှစူးစူးဝါးဝါးဖြစ်နေတဲ့ဘက်နှစ်ဘက်မှာအဓိကကြတဲ့ခေါင်းဆောင်ကနည်းနည်းလေးပဲရှိလိမ့်မယ်အဲ့ဒီခေါင်းဆောင်တွေတွဲဆုံဆွေးနွေးပြီးတော့အဖြေရှာညှိနှိုင်းလိုက်ကြမယ်ဆိုလို့ရှိရင်ဒီအကွဲတည်းကအေးဆေးသွားမယ်ကိစ္စနော်အားလုံးပဲမင်္ဂလာပါခင်ဗျာဒီနောက်နေ့ channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အေးအထက်ထပ်ပြောလိုတာကတော့ပေါက်ကွဲမှုတွေကိုသတိထားကြပါ။ဒါကထောင်ချောက်ဖြစ်သွားလိမ့်မယ်။ကျွန်တော်တို့တွေကဒါကဒေါ်လန်ရေးပါလက်စားချေတဲ့ပွဲမဟုတ်ဘူး။သူတို့ရဲ့ရုပ်မာမှုတွေကိုကျွန်တော်တို့ပြန်ပြီးလက်စားချေဖို့မလိုဘူးเนาะဒါကဒေါ်လန်ရေးဒီလိုရက်ဆက်ကြမ်းကြုတ်မှုတွေเนาะဒီလိုလူမဆန်တဲ့အပြုတ်အမှုတွေเนาะအဲ့ဒီအပြုတ်အမှုတွေ ਨੇ ဒီပြင်းထန်နေတဲ့အစိုးရအဖွဲ့เนาะနောက်စနစ်အဖွဲ့စည်းတွေအဲ့ဒီစနစ်တွေကိုဖြိုချဖျက်ဆီးပြစ်ပြီးတော့လူသားဆန်တဲ့အဖွဲ့စည်းတွေအုပ်ချုပ်ပြီးတော့လူသားဆန်တဲ့စနစ်တွေ ਨੇ ဒီတိုင်းပြည်ကြီးကိုလူသားဆန်တဲ့တိုင်းပြည်ကြီးဖြစ်ဖို့ကျွန်တော်တို့ဥပြန်ပြောင်းလဲမှုအတွက်ဒေါ်လန်ရေးလုပ်နေကြတာသူတို့ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေရုံမာမှုတွေကိုကျွန်တော်တို့ပြစ်ဒဏ်ပေးရုံလက်စားချေရုံလုပ်နေတဲ့ဟာမဟုတ်ပါဘူးအဲ့ဒါကြောင့်သတိထားပါဒါကဒေါ်လန်ရေးပါလက်စားချေတဲ့ပွဲမဟုတ်ဘူးเนาะဒီလိုမျိုးဟိုဒီလိုမျိုးအကျဉ်းဆိုးတွေလည်းကျွန်တော်တို့စီမှာဟိုရှင်တန်ကူးဆက်သွားလိမ့်မယ်အကျွန်တော်တို့စိတ်တွေကိုထိမ့်ပါ break out ပါကျွန်တော်အဲ့ဒါလေးတော့သတိပေးခြင်းတယ်ဒါအများကြီးသတိထားရမယ့်အချက်တည်းမှာပါတယ်เนาะတကယ်တော့စစ်တပ်ကတချိန်ကသူလိန်ခဲ့ညာခဲ့တာတယ်လှည့်ပြားလို့ရတယ်ပြည်သူအများစုကိုလှည့်ပြားပြီးတော့သူအုပ်ချုပ်ခဲ့တာအဲ့ဒီအုပ်ချုပ်မှုကိုပြည်သူကနားလည်သွားပြီတတိုင်းပြည်လုံးကသိသွားပြီဆိုတဲ့အချိန်မှာအခုတတိုင်းပြည်လုံးကနောက်ဆုံးလမ်းစဉ်ရွေးပြီးလက်နက်ကင်ဒေါ်လာနေကြတဲ့အခါမှာသူကအချက်သေးကိုရင်ဆိုင်လာရတယ်အဲ့ဒီအချက်သေးကိုဖောက်ထွက်ဖို့ရှင်းရှင်းပြောရင်ဇက်လန်းဇက်ွက်တွေခင်ဗျားတို့ရုပ်ရှင်တွေပြဿက်တွေထဲမှာကြည်ဘူးမှာပဲเนาะဒီဘီလိန်တွေကဒီလူဇိုးတွေလူမိုက်တွေကသူတို့ရဲ့ထွက်ပေါက်တွေကြက်သေးလာတဲ့အခါသူတို့ကနောင်တရရမယ်အစာပို့ပြီးတော့မိုက်လုံးကြီးကြတယ်ပို့ပြီးတော့ရက်ဆက်ကြမ်းကြုံမှုတွေလှုပ်လာကြတယ်တကယ်တော့အဲ့ဒါကသူတို့အကြက်တဲဖြစ်လာတာသူတို့ကြာရှုံးလူနေနေဖြစ်လာတာကိုပြတာပဲတကယ်လဲခင်ဗျားတို့မြင်တဲ့အတိုင်းပဲเนาะညခဏခဏပြောခဲ့တဲ့ဒီစစ်တပ်ကတိုက်ရိုက်ခိုက်ရရှိတာမဟုတ်ဘူးလက်နက်ခဲရန်အားကောင်းတာသူတို့တိုက်ရိုက်ခိုက်ရမရှိဘူးလက်နက်သူရင်သူတို့ကလွယ်လွယ်ကူကူလေးအရှုံးပေးရမယ်အုပ်စုစစ်တပ်လိုတာအမိခံထားတာသူတို့နဲ့လက်နက်အင်အားတူဖို့ပဲလိုတဲ့เนาะဘာစစ်ပညာမတောင်ကြီးကြီးမားမားမလိုသလောက်ဒါအရန်တို့ကိုအထင်သေးတာမဟုတ်ဘူးကျွန်တော်တို့အရန်ကြီးအထင်ကြီးနေမှာဆိုလို့ပြောတာလက်နက်ခဲရန်တာသူရင်လွယ်လွယ်ကူကူလေးရှုံးတယ်အခုမြောက်ပိုင်းမှာကြည်လက်နက်ခဲရန်တော်မှာအလုံးစုံသူတို့လိုလေချောင်းနေပါတယ်တူသေးတာမဟုတ်သေးဘူးလက်နက်ကြီးလက်နက်ငယ်တွေကိုကင်တွယ်ပြစ်ခတ်နိုင်တယ်ခေရန်ပေါ်တယ်အဲ့လောက်ပဲရှိတယ်အဲ့လာတောင်မှသူတို့မိနစ်ပိုင်းနာရီပိုင်းလေးနဲ့စခန်းတွေလက်လွတ်ဆုံးရှုံးလိုက်ရလောက်အောင်ဒီသူတို့တွေတိတ်ပြီးတော့ညံပြင်းတယ်စုပ်ပြတ်တက်နေတဲ့ဒီစစ်အုပ်စုပြက်လူပြက်ချင်းဖြစ်နေလို့ပို့ပြီးတော့မိုက်ပြချမ်းပြရုံမာပြနေတယ်တကယ်စစ်တပ်ကပြက်စီးတော့မှာနော်အဲ့ဒီအချိန်မှာကျွန်တော်တို့တွေညင်ညွတ်ကြဖို့ပဲလို့ခတ်တာကလည်းညင်ညွတ်ကြဖို့ပြောရင်ပြောရင်းနဲ့တခါတည်းရန်လဲနော်အားမလို့အားမရအခြေအနေတွေမှာတယောက်တယောက်လက်ညှိုးပြန်ထိုးကြရင်ကျွန်တော်တို့တွေကပြန်ပြန်ပြီးကွဲလာကြတယ်အဲ့ဒါတွေလဲသတိထားဖို့လိုကြလိမ့်မယ်နော်ပြန်သူကပြိုတော့မဲ့အချိန်မှာကျွန်တော်တို့ချင်းကပို့ပြီးတော့အားပြိုင်မှုတွေကလည်းအချိန်ကောင်းလာတယ်ဘတ်တွေကွဲလာတယ်အဲ့ဒီဘတ်ကွဲလာတဲ့အခြေအနေတွေမှာရန်သူကတက်ရှုံသွေးကွင်းမှုကြောင့်လဲပါကောင်းပါမယ်ဒါပေမဲ့တခါတည်းရန်ကျွန်တော်ပြန်စဉ်းစားကြည့်တယ်အကျွန်တော်တို့လည်းဒီလိုမျိုး
ဟိုအပြန်လန်လက်ညှိုးထိုးဝေဖန်တဲ့အခြေအနေတွေထဲမှာကျွန်တော်တို့ကိုယ်တိုင်ပါခဲ့ကြတယ်ကျွန်တော်လည်းပါခဲ့တာပြန်စဉ်းစားကြည့်တဲ့အခါကျတော့တစ်ဖက်ကကိုယ့်ကိုလက်ညှိုးထိုးနေတဲ့လူတွေပြန်ကြည့်တဲ့အခါစစ်ကောင်စီရဲ့တပ်သေးလို့တန်တရားရှိနိုင်တဲ့လူတွေပါတယ်လို့တစ်ဖက်ကလည်းတော်လန်ရေးကိုစေတနာထက်တန်တဲ့လူတွေပါတာပဲအမြင်မတူကြတာနားလည်မှုမတူကြအဲ့ဒီမှာကျွန်တော်ပြောချင်တာကဘာလဲဆိုတော့အဲ့ဒီနှစ်ဖက်စလုံးမှာအများစုကတော့တော်လန်ရေးပေါ်မှာစေတနာလွန်ကဲရာကနေပြီးတော့အချင်းချင်းကြားမှာထားရမယ်တတိနဲ့တန်နေရအချိုးမညီဖြစ်သွားကြတာတတိထားရမှာတဲ့တန်နေရဘတ်မှာပို့ပြီးရိုင်သွားပြီးတော့အဲ့ဒီတန်နေရကကြီးထွားလာတန်နေရကအချိုးများလာပြီးတော့အချင်းချင်းလက်ညှိုးထိုးပြီးတော့ပြစ်တင်ကြတာနော်ဟိုဝေဖန်ကြတဲ့အဆင့်တွေကိုရောက်သွားရကနေပြီးတော့ဘတ်တွေကွဲလာအမှန်တော့တက်ရှူတွေးခွဲတာကနည်းနည်းတော်လန်ရေးပေါ်မှာစေတနာလွန်ကဲကြရကနေပြီးတော့အချင်းချင်းထားရမယ်တတိတခါလွန်တန်တရားကလွန်ခဲ့သွားပြီးတော့ဘတ်တွေကွဲသွားကြအဲ့ဒီမှာအုပ်စုတွေဖြစ်လာကြတယ်အာဟိုအုပ်စုဒီအုပ်စုတွေကျွန်တော်တို့အဲ့ဒါကတတိမထားရင်ကျွန်တော်ဟိုရှေ့မှာပြောခဲ့သလိုပါကျွန်တော်တို့ကအောင်မြင်မှုနော်နီးနဲ့ဝါးနဲ့စောက်ထားတဲ့ဖျားလိုပါပဲကြီးတင်ကန်နေကြမှာအဲ့ဒီနှီးတွေဝါးတွေအစီမကတ်ရင်ဟောငနဲ့ပြိုကျသွားနိုင်တယ်ထီးတောင်မတင်လိုက်ရပဲဖြစ်မယ်ဆိုတာမျိုးပေါ့ကျွန်တော်တို့တွေတတိမထားရင်အဲ့ဒီအကွဲပြဲကပိုကြီးမသွားလိမ့်မယ်လို့ကျွန်တော်စိုးရိမ်မိတယ်အကျွန်တော်ကိုယ်တိုင်လည်းအတတ်နိုင်ဆုံးဒါရှင်းခြင်းပဲပေါ့နော်အခုနောက်ဘတ်နှစ်ဘတ်လို့တွေးမယ်ဆိုလို့ရှင်တောင်မလေးကျွန်တော်ထင်တယ်အဲ့ဒီမှာခေါင်းဆောင်နေတဲ့လူကအ ਨੇ စုပဲရှိလေအဲ့ဒီအ ਨੇ စုသောခေါင်းဆောင်တွေကပြစ်ဆုံးဆွေးနွေးပြီးအပြေရှာလိုက်ကြမယ်ဆိုလို့ရှင်ညီညွတ်သွားမှာဘာဖြစ်စေခြင်းနဲ့လဲနော်တယောက်နဲ့တယောက်ကတော့ဝိခေါ်ပုံရှင်တူခြင်းမတူလိမ့်မယ်နော်နားလည်ပုံရှင်တူခြင်းမတူလိမ့်မယ်ဒါပေမဲ့ညှိနှိုင်းရမှာကျွန်တော်တို့ဒီမှာဟိုလက်တလောပြုစုထားတဲ့ဒီ Federal Charter လို့ဟာမျိုးမှာတောင်မှဒီပြည်ဆုံးလုံးကွဲပြားမှုတွေကိုအပြန်လန်လေးစားအတိမတ်ပြုရမယ်နော်ကျွန်တော်တို့တရားစာတာဖြစ်ခြင်းနဲ့မတူကွဲပြားမှုတွေကိုလက်ခံညီညွတ်ခြင်းဆိုတာပါတာပဲน่ะကျွန်တော်တို့ဘာလို့မလုံနိုင်ရမှာလဲဒီကနေ့ခေတ်စားနေတဲ့အာဆွေးနွေးဆွေးနွေးမှုဆွေးနွေးမှုဆိုတဲ့ဇာတ်ကားမှာလိုအပ်ရင်ကျွန်တော်တို့ရန်သူနဲ့တောင်မှဆွေးနွေးရအောင်မယ်အနေထားကျွန်တော်တို့အချင်းချင်းကဘာဖြစ်လို့ကနဦးမဆွေးနွေးနိုင်ကြရမှာလဲကျွန်တော်တို့အချင်းချင်းကြားမှာလိုအပ်ရင်ရန်သူနဲ့တောင်ဆွေးနွေးရမယ်အနေထားမှာကျွန်တော်တို့အချင်းချင်းကြားကြမှာဘာလို့မာနတွေဖြစ်နေကြလဲပေါ့ကျွန်တော်အဲ့ဒါတွေတော့ခါတည်းကနားမလဲဒါပေမဲ့အဲ့ဒီအတွက်လိပ်ပြာလုံးတာတခုကတော့ကျွန်တော်တို့ကဟိုတုန်းကတည်းကအဲ့ဒီဆွေးနွေးမှုကိုတံပိုးထားတယ်အခုလည်းတံပိုးထားသေးပဲအခုကွဲနေတဲ့လူတွေအားလုံးလည်းအဲ့ဒီဟာကိုတံပိုးထားကြစေခြင်းနဲ့ကျွန်တော်တို့ Zoom meeting တွေလုပ်နေကြတာပဲလူ100 200နဲ့ Zoom meeting တွေလုပ်နေတာဟုတ်ပြီဒီကနေ့ဘက်ကွဲနေတဲ့နှစ်ဖက်အားလုံးမျက်နှာချင်းဆိုင်ပေါ့ public မဟုတ်ဘူးဆိုရင်တောင်မှကျွန်တော်တို့ဘာလို့တွေ့ဆုံဆွေးနွေးမှုတွေတစ်ချိန်နှစ်ချိန်သုံးချိန်မရရင်၄ချိန်၅ချိန်ဘာလို့မလုပ်နိုင်ရမှာကျွန်တော်စဉ်းစားတယ်ဘယ်သူကမလုပ်ချင်တာလဲအဲ့ဒါမလုပ်ချင်တဲ့လူကအဆိုးပဲအဲ့ဒါဆိုရင်တော့နားလည်မှုလွဲတာမဟုတ်ဘဲနဲ့တခြားသဘောတရားတစ်ခုဆောင်းလိုက်မယ်အဲ့ဒီအကြောင်းကပြန်စီဖို့လည်းမလွယ်ဘူးကျွန်တော်ကတော့အဲ့ဒါတွေကိုလည်းဆွေးနွေးဖြေရှာကြစေခြင်းတကယ်ဆိုရင်ရန်သူကပြိုတော့မှာပဲနော်အဲ့ဒီမှာကျွန်တော်တို့ချင်းကကွဲပြဲနေလို့ဒါပေမဲ့တခုပြောချင်တာကျွန်တော်တို့ပြည်သူတွေပေါ့နော်ဥမာဟိုဒီဘက်မှာလဲဟာဘုန်းကားဘုန်းကားဟိုဘက်မှာလဲသူတို့နာမည်တခုနဲ့ဘယ်သူဘယ်သူဘယ်အဖွဲ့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 ဆိုပြီးတော့အဲ့လိုလူပုဂ္ဂိုလ်တွေအဖွဲ့တွေနဲ့ဘတ်ကွဲကြတာရှိတခုတော့ရှိတာပေါ့ဘတ်လုံးဝမခွဲရဘူးလားဆိုတော့ခွဲတော့ခွဲရမယ်ဘတ်မလိုက်ရဘူးဆိုလဲလိုက်ရမယ်အဲ့ဒါဘယ်ဘက်ကိုခွဲပြီးဘယ်ဘက်ကိုရက်ရမလဲဘယ်ဘက်ကိုလိုက်ရမလဲဆိုရင်ကျွန်တော်ပြောချင်တာတော့အဖွဲ့စည်းတွေလူပုဂ္ဂိုလ်တွေဆိုတဲ့အမှန်တရားဘက်ကိုပဲရက်ပါဘတ်ခွဲရင်လည်းအမှန်တရားဆိုတာဘတ်မှာပဲရက်ပါလူပုဂ္ဂိုလ်အမည်အဖွဲ့စည်းအမည်တွေနဲ့ဘတ်မခွဲပါဘတ်လိုက်ကြရရှိရင်လည်းအမှန်တရားဘတ်ကိုလိုက်ပါနော်ကျွန်တော်တို့အဲ့လိုပြောခြင်းလေအေးဟုတ်ပြီအဖြစ်မနေခဲ့ဘတ်ခွဲနေတယ်ထားကြပါတော့နော်အဲ့ဒီလိုမျိုးဆိုရင်တောင်မှကျွန်တော်ယင်ထဲမှာရှိတဲ့အမှန်တရားကိုပြောပြနော်ကျွန်တော်တို့ဘတ်ဆိုတာထက်နော်ဤသူကရွေးချယ်ရမှာဤသူရွေးချယ်လိုက်တဲ့ဘတ်ကတာရလက်အမှန်ဖြစ်စေခြင်းနဲ့အဲ့ဒါကျွန်တော်ဆန္ဒအမှန်အချင်းနေရနားလည်မှုလွဲလို့ဆက်ပြီးတော့ဘက်ကွဲနေမယ်ဆိုရင်တော့မှရတယ်ကိစ္စမရှိဘူးကျွန်တော်တို့ကိုမရွေးချယ်လဲကိစ္စမရှိဘူးပြည်သူရွေးချယ်လိုက်တဲ့ဘက်ကအမှန်တရားမဖြစ်မှာပဲကျွန်တော်တို့စိုးတယ်နော်ဒါတွေလဲပြောခြင်းနဲ့ကျွန်တော်တို့ပြည်သူတွေအနေနဲ့
ဆင်ခြင်ကြဖို့လိုပြီကောင်းဆောင်နေအနေနဲ့လဲဒါတွေကိုဆင်ခြင်ကြဖို့လိုပြီပေါ့လိုင်းကြသွားချစ်သွားဟမ်ချစ်သွားတယ်ပြန်တက်ပြီလား